အားလုံးမင်္ဂလာပါခေါင်းရောင်းချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့ကျွန်တော်တို့ချန်နယ်လေးကနေမြို့သူမြို့ရဲ့ခန္ဓာကိုယ်မှာရှိတဲ့မှတ်ရှင်မျိုးအကြောင်းကိုပြောပြပေးသားမှာဖြစ်ပါတယ်မိမိတို့ရဲ့ခန္ဓာကိုယ်မှာရှိတဲ့မှတ်ရဆိုရင်ဘယ်လိုကောင်းကျိုးတွေပေးပြီးဘယ်လိုဆိုးကျိုးတွေပေးလဲဆိုတာကိုသိရအောင်ဒီဗီဒီယိုလေးကိုစောင့်အောင်ကြည့်ပေးဖို့ပြောကြားလ
ကျွန်တော်တို့ကျူတာအထုပ်တဲ့အတွက်ကြောင့်လဲသူတို့ရဲ့ချစ်သူတွေဒါမှမဟုတ်သူတို့ရဲ့ခင်မွန်းတွေကအတိမတ်ပြုပြီးပြန်လဲပြစ်ဆက်တာမျိုးတွေကျူးဆက်ပေးတာမျိုးတွေကိုခံရတတ်တဲ့သူတွေဖြစ်ပါတယ်နံပါတ်နှစ်ပဲပဲနှုတ်ခမ်းနာမဲ့ပဲပဲနှုတ်ခမ်းတဝိုင်းမှာမက်ရှိတဲ့သူတွေရာဆိုရင် သူရဲ့အမျိုးသားတွေဟာကျမ်းမာရေးမကောင်းတာတွေဖြစ်တတ်ပါတယ်မိမိကိုယ်တိုင်ကလည်းတာသမီမျိုးဖားတဲ့အခါမှာအမွေးနိုင်တာမျိုးတွေဖြစ်တတ်ပါတယ်နောက်တစ်ခုကတော့မင်းပေါ်ကနေပြုတ်ချပြီးသေဆုံးနိုင်တဲ့အထိပါဖြစ်နိုင်ပါတယ်ဒါကြောင့်မို့လို့ဒီမဲ့ပိုင်ရှင်တွေဟာကျမ်းမာရေးကိုလည်းဂရုစိုက်ပြီးအရာအလုံးကိုသတိထားပြီးဘဝကိုရှင်သန်ရမှာဖြစ်ပါတယ်နံပါတ်၄ချက်အောက်တွင်ရှိသောမဲ့ချက်
ကျွန်တော်ရဲ့ channel လေးကိုကြည့်ရှုပေးကြတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးအထူးပဲတင်ရှိပါတယ်။